မင်္ဂလာပါပရိသတ်များရှင်ကျမတို့ရဲ့ channel လေးကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတာလေးကတော့ချက်တူလေးနဲ့အတူကြောင်းရှိနေထိုင်တော့မဲ့အေးတဲ့ကြီးကိုဗီဒီယိုရိုက်ပြီးတော့ထုတ်ကြွားလိုက်တဲ့မြတ်တူတူစွဲတဲ့တဲ့နဲ့အတူအခြားနောက်ဆုံးရအနုပညာတင်လေးတွေကိုကျမတို့အနေနဲ့တင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ရှင် ညတူစွာကတော့ပရိသတ်တွေချစ်တဲ့မင်းသမီးလေးတစ်လက်ဖြစ်ပါတယ်။သူမကတော့ဇလန်တွဲတွေကနေတဆင့်ပရိသတ်အားပေးမှုတွေကိုရရှိထားတာဖြစ်ပါတယ်။အခုချိန်မှာတော့နာမည်ကျော်တရားဖြစ်ရည်တည်နေတာပါ။အနုပညာလုပ်တွေကိုလည်းပရိသတ်တွေနဲ့အဆက်အသွယ်မပြတ်ရအောင်လုပ်ကင်နေတာလည်းဖြစ်ပါတယ်။ ကိုယ်ပိုင်စီးပွားရေးလေးလုပ်ငန်းတွေကိုလည်းလုပ်ကင်နေတာကိုတွေ့နိုင်နေတာဖြင့်ပျော်ရွှင်စရာအခြေအနေလေးကိုလည်းပိုင်ဆိုင်ထားပါတယ်ရှင်။ လူမကွေရမှာလည်းအခြေအနေလေးနဲ့ပတ်သက်ပြီးတော့အမြဲတမ်းတင်းလေးရှိတာကိုတွေ့နိုင်ပါတယ်။အခုဒီခါမှာလည်းချစ်သူလေးနဲ့အတူတူနေထိုင်မဲ့ဘန်ကောက်ကအင်လီကိုကြွားလာခဲ့တာပဲဖြစ်ပါတယ်ရှင်။ဘလိုရောင်မိမိုင်နေတယ်လဲဆိုတာကိုတော့ပုံရိပ်လေးတွေကိုကြည့်ပြီးတော့သူမကိုချိတ်ခင်ပေးကြပါဦးနော်။ဆက်လက်ပြီးတော့တင်ဆက်ပေးသွားမှာလေးကတော့ကလောမျိုးရဲ့အလဲအလှတွေရွှေခင်းတွေနဲ့ရိုက်ကူးထားတဲ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပရိသတ်တွေကလည်းသူတို့အတွေ့အလျက်ဖြတ်သန်းနေထိုင်တဲ့ပုံစံလေးတွေကိုအားကျိုးစားစားလုပ်ကိုင်နေကြတာလေးဖြစ်ပါတယ်။ ပရိသတ်တွေကလည်းသူတို့အတွေ့အလျက်ဖြတ်သန်းနေထိုင်တဲ့ပုံစံလေးတွေကိုအားကျချစ်ခင်နေကြတာလေးဖြစ်ပါတယ်ရှင်။ဒါပြင်မောင်တို့အတွေ့အလျက်ကပရိသတ်တွေဘူးသူတရားစီရင်အတွက်ဖလော်လေးတွေရိုက်ကူးပြီးတော့လည်းသူတို့လူမှုကွန်ရက်ဆမ်မနာမှာမျှဝေပေးတတ်ပါသေးတယ်။အခုတစ်ခါမှာတော့မြန်သူတိုင်းအားကျသွားရလောက်အောင်တပောင်းအလာတရားကြီးနဲ့အတွေ့မိုက်စာဖန်တီးရိုက်ကူးထားတဲ့ခီးသွွားပုံလေးတွေကိုမျှဝေလာပါ
လိုက်ဖက်လွန်နေပြီးမိမိုင်းနေတာကြောင့်ပရိသတ်တွေလည်းကြည့်ရှုနိုင်စေရန်လို့ငါကျမတို့အနေနဲ့ပြန်လည်မျှဝေပေးလိုက်ပါရနော်။